ဆွဲပြီးတော့ကျွန်တော်တို့လှန်လိုက်မယ်ဒါလေးကိုကျွန်တော်တို့အပေါ်နည်းနည်းလှန်လိုက်မယ်လှန်လိုက်ပြီးအတွန်းလေးကိုပြန်ချလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကောင်းလားမကောင်းလားကျွန်တော်တို့သိရအောင်ဒီကောင်လေးပြန်ပြီးတော့တက်ကြည့်လိုက်မယ်နော်ဒီကောင်လေးကိုပြန်ပြီးတော့တက်ပြီးပြီဆိုတော့ဒီမီတာလေးနဲ့ကျွန်တော်တို့ပြန်ပြီးတော့ဒီမှာစမ်းကြည့်မယ်အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ရင်နှိုးကမီးလဲမလင်းဘူးပူလဲမပူဘူးဖြစ်နေတယ်အဲ့ဒီမီးလဲမလင်းဘူးပူလဲမပူဘူးဖြစ်နေတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုပြင်ရမလဲဘယ်လိုစစ်ဆေးပြင်ဆင်ရမလဲဆိုတာကိုဒီမှာပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်အထိုင်ခွက်လေးရှိမယ်ရင်နှိုးအိုးရှိမယ်နော်ဆိုတော့ကျွန်တော်ဒီမှာဒီအထိုင်ခွက်ကိုအရင်ဆုံးကျွန်တော်တို့စစ်ဆေးကြည့်မယ်ဒီအထိုင်ခွက်ကနေပြီးတော့ဒီကိုပါဝါလာလားမလာလားကျွန်တော်တို့သိရအောင်အထိုင်ခွက်ကိုကျွန်တော်တို့စစ်ဆေးကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာဒီမီတာလေးကိုသုံးပြီးတော့စစ်မယ်ဒါမျိုး digital မီတာပဲဖြစ်ဖြစ် analog မီတာပဲဖြစ်ဖြစ် clamp မီတာပဲဖြစ်ဖြစ်ကျွန်တော်တို့အသုံးပြုပြီးတော့စစ်ဆေးလို့ရတယ်နော်မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီမှာဒီ digital မီတာလေးရယ်ဒီကောင်လေးရယ်ကိုဝယ်ယူချင်တယ်ဆိုရင်လည်းကျွန်တော်တို့အမှန်နဲ့ electronic shop pay messenger ကိုဆက်သွယ်ပြီးတော့ဝယ်ယူလို့ရတယ်အဲ့တော့ကျွန်တော်ဒီမှာဒီကောင်ကိုဘယ် scale မှာထားမလဲဆိုရင်ဒီမှာအများသိတယ်ကျွန်တော်တို့အတန်မီ scale မှာဒီကောင်ကိုထားလိုက်မယ်ထားပြီးရင်ကျွန်တော် product တစ်ချောင်းယူလိုက်မယ်ဒီအခန့်ခွက်ကျွန်တော်တို့ကောင်းလားမကောင်းလားအရင်စစ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာတစ်ခုကိုဒီမှာထိထားလိုက်မယ်ထိထားပြီးတော့ဒီထဲမှာရှိတဲ့ contact လေးကိုကျွန်တော်တို့လှမ်းပြီးတော့ထိကြည့်မယ်အတန်မမီဘူးကျွန်တော်ဒီမှာထိလိုက်မယ်အတန်မီတယ်ဒီမှာဆိုရင်မီလေးလဲလင်းတယ်เนาะဒီမှာဆိုရင် digital meter လေးကအတန်လဲမီတယ်ဒီမှာမီလေးလဲပြပေးတယ်ကျွန်တော်ဒီမှာတစ်ချက်ထိပြလိုက်မယ်ဒီမှာเนาะမီလဲလင်းတယ်အဲ့တော့ဒီမှာတစကောင်းတယ်ဒီမှာကျွန်တော်ပြောင်းပြီးတော့ထောက်လိုက်မယ်ဒီဘက်ကိုထောက်ကြည့်မယ်ဒီမှာအတန်လဲမီတယ်မီလေးလဲလင်းတယ်အဲ့တော့ဒီအခန်းခွက်လေးကတော့ကျွန်တော်တို့ကောင်းတယ်ဒီကောင်းကိုစစ်ကြည့်မယ်ဒီကောင်ကိုစစ်ဖို့အတွက်ကောင်လေးကျွန်တော်ဖြုတ်မယ်တော့ဒီမှာပြုတ်သွားပြီဒီမှာစကရူနှလုံးပါတယ်ဒီအောက်မှာစကရူတစ်လုံးပါတယ်ဒီမှာခလုတ်ကလေးပါတယ်ဒါကကျွန်တော်တို့ဒီကောင်ကိုအဖွင့်ပိတ်လုပ်ပေးမယ်ဒီခလုတ်လေးပါမယ်ဒီထဲမှာတော့အပူကွိုင်ကြီးပါလိမ့်မယ်ဒီကောင်ကိုကျွန်တော်တို့ဖြုတ်ကြည့်လိုက်မယ်ဖြုတ်ပြီးဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဆွဲပြီးတော့လှန်လိုက်မယ်ဆိုရင်ဒီမှာသူကမီးသီးလေးပါတာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်လေးကိုခဏဖြုတ်လိုက်မယ်ဒီ digital meter လေးနဲ့ပဲကျွန်တော်တို့ဒီမှာတိုင်းကြည့်လိုက်မယ်ဒီ contact ကိုကျွန်တော်တို့ထောက်ကြည့်လိုက်မယ်ထောက်ကြည့်တဲ့အခါမှာဒီမှာခဏန်းပြတဲ့အတွက်ဒီ coin ဟာလည်းကျွန်တော်တို့ကောင်းတယ်ပြီးရင်ဒီ contact တွေကျွန်တော်တို့ကောင်းလားမကောင်းလားစစ်ကြည့်မယ် contact ကိုကျွန်တော်ထိမယ်တစားကိုဒီမှာထိလိုက်မယ်အတန်လဲမြည်တယ်ဟိုမှာမီးလဲလင်းတယ်ပြီးရင်ဒီဘက်စားကိုကျွန်တော်တို့ထောက်ကြည့်မယ်အတန်လဲမြည်တယ်မီးလဲလင်းတယ်ဆိုတော့ဒီ contact ကလည်းကောင်းတယ် coin ကလည်းကောင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာဒီတစ်ခုမကောင်းတာဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ဒီခလုတ်လေးကိုကျွန်တော်စမ်းကြည့်မယ်ဒီခလုတ်ကဒီအခြေအနေဆိုရင်ဒါနှိပ်ထားတဲ့အခြေအနေဒီအခြေအနေဆိုရင်ပြန်ပြီးတော့ပိတ်တဲ့အခြေအနေအဲ့တော့ကျွန်တော်ဒီမှာဖွင့်ပြီးတော့ဒီ contact တစ်ခုကိုထိကြည့်လိုက်မယ်ဒီမှာအတန်မမြည်ဘူးเนาะအဲ့တော့ကျွန်တော်ဒီကောင်လေးကိုဖြုတ်ပြီးတော့ကြည့်မယ်ဒီမှာသူ့မှာစကရူဒီမှာတစ်လုံးပါတာဖြစ်တဲ့အတွက်ဒီစကရူလေးကိုကျွန်တော်တို့ဖြုတ်လိုက်မယ်เนาะဘယ်လိုအခြေအနေရှိသလဲဆိုတာကိုကျွန်တော်ဒီမှာကြည့်မယ်เนาะဒီအထဲမှာသူက contact ကလေးရှိတယ်ဒီမှာဒီထဲမှာ contact ကလေးရှိတယ်ပြီးရင်ကျွန်တော်မိတ်ဆွေတွေမြင်ရမှာမဟုတ်ဘူးအဲ့တော့ဒီကောင်လေးကိုကျွန်တော်ဒီမှာဖြုတ်လိုက်မယ်ဒီမှာဖြုတ်လိုက်မယ်ဆိုရင်အထဲမှာဒါလေးနဲ့ဒီကောင်ကလေးပါတယ်เนาะဒီမှာ contact ကလေးရှိတယ်ဒီ contact ကလေးကကြည့်လိုက်မယ်เนาะဒီမှာဒီ contact ကလေးကထိနေရမှာကိုသူကဒီမှာလွတ်နေတယ်အဲ့ဒါလေးကိုကျွန်တော်တို့ပြန်ပြီးတော့ပူးသွားအောင်လုပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီခလုတ်ကလေးပြန်ကောင်းလာမလားဆိုတာကျွန်တော်တို့ကြည့်မယ်เนาะဆွဲပြီးတော့ကျွန်တော်တို့လှန်လိုက်မယ်ဒါလေးကိုကျွန်တော်တို့အပေါ်နည်းနည်းလှန်လိုက်မယ်လှန်လိုက်ပြီးအတွန်းလေးကိုပြန်ချလိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့ဒီ contact ကလေးထိသွားပြီဆိုရင်ကောင်းလားမကောင်းလားကျွန်တော်တို့သိရအောင်ဒီကောင်လေးပြန်ပြီးတော့တက်ကြည့်လိုက်မယ်เนาะဒီကောင်လေးကိုပြန်ပြီးတော့တက်ပြီးပြီဆိုတော့ဒီမီတာလေးနဲ့ကျွန်တော်တို့ပြန်ပြီးတော့ဒီမှာစမ်းကြည့်မယ်ဒီ contact တစ်ခုကိုကျွန်တော်တို့ဒီမှာထောက်လိုက်မယ်ထောက်လိုက်တဲ့အခါမှာဆိုရင်ဒီမှာအတန်လေးမြည်လာတယ်ကောင်ကိုဖိကြည့်မယ်ပြန်ထောက်ကြည့်မယ်အတန်မမြည်တော့ဘူးကျွန်တော်ဒီကောင်လေးကိုပြန်ထိလိုက်မယ်အတန်မြည်တယ်เนาะဒါဆိုရင်ကျွန်တော်ဒီခလုတ်လေးကောင်းသွားပြီတကယ်လို့ကျွန်တော်တို့ဒီထဲမှာရှိတဲ့ contact ကလေးကလွတ်တာမဟုတ်ဘူးတခြားအကြောင်းကြောင့်အထဲမှာလောင်သွားတာပဲဖြစ်ဖြစ်ပြက်သွားတာပဲဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ဒီကောင်လေးကိုတစ်ခုလုံးဝယ်လဲလို့ရတယ်ဒီကောင်လေးရဲ့စပယ်ရပဲလာတယ်เนาะဒီမှာကတော့ contact ကလေးဟနေတာကြောင့်မို့လို့ဒီကောင်လေးကို contact လေးကိုကျွန်တော်တို့ပြန်ပြီးတော့အဆက်အသွယ်လုပ်ပေးလိုက်တဲ့အခါမှာဆိုရင်ဒီကောင်ကလေးကျွန်တော်တို့ကောင်းသွားတယ်အကယ်ကောင်းလားမကောင်းလားကျွန်တော်သိရအောင်ဒီကောင်လေးကိုပြန်တက်ကြည့်မယ်ပြန်တက်ပြီးတော့ကျွန်တော်တို့ပြန်စမ်းကြည့်မယ်စမ်းကြည့်လို့မို့မီးလဲလင်းတယ်ပူတယ်ဆိုရင်တော့ကျွန်တော်ဒီကောင်လေးကောင်းတယ်เนาะဒီကောင်လေးကိုကောင်းမကောင်းမဆန်းခင်မှာမိတ်ဆွေတို့အနေနဲ့ခုလိုမျိုးယူနေအိုမှာဖြစ်တဲ့ error တွေမဟုတ်ဘဲနဲ့တခြားသော error တွေကိုပြင်တတ်ချင်တာပဲဖြစ်ဖြစ်ယူနေအိုလိုမျိုးတခြားသောအိမ်သုံးလျှက်စစ်ပစ္စည်း10မျိုးကျော်ကိုကိုယ်တိုင်ပြင်ဆင်တတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အမှန်နဲ့ electronic ကနေပြီးတော့ဖွင့်လှစ်ထားတဲ့အိမ်သုံးလျှက်စစ်ပစ္စည်းများပြုပြင်ခြင်းဆိုတဲ့ online သင်တန်းလေးကိုတက်ရောက်ပြီးတော့လေ့လာလို့ရပါတယ်။ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ digital meter တို့ဒီမှာဒီ clamp meter တို့ analog meter တို့ဒီစတဲ့ meter တွေမှာပါဝင်တဲ့ဒီမှာပါဝင်တဲ့ function တွေအားလုံးကိုကျွမ်းကျင်နဲ့အသုံးပြုတတ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အမှန်နဲ့ electronic ကနေပြီးတော့ဖွင့်လှစ်ထားတဲ့ meter များအသုံးပြုနည်းဆိုတဲ့ online သင်တန်းလေးကိုတက်ရောက်လေ့လာလို့ရပါတယ်။တကယ်လို့သင်တန်းတက်ချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ comment မှာသင်တန်းတက်ချင်ပါတယ်လို့မှန်းခဲ့ပါကျွန်တော်တို့ဘက်ကနေပြီးတော့ပြန်လည်ဆက်သွယ်ပေးပါမယ်။အဲဒီတော့ကျွန်တော်တို့ဒီကောင်ကိုဒီပုံမှာတင်ပြီးတော့
ဒီမှာလည်းကျွန်တော် plat ထိုးထားတယ်ခလုတ်ကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ပြင်ထားတာကောင်းလားမကောင်းလားဒီမှာစမ်းကြည့်လိုက်မယ်ဒီမှာဆိုရင်ခလုတ်နှိပ်ထားတဲ့အချိန်မှာဒီမှာမီးလင်းတယ်ဒီထဲမှာလည်းအပူဓာတ်ရတာကိုကျွန်တော်တို့တွေ့ရတယ်เนาะဒီခလုတ်ကိုပြန်ပိတ်ကြည့်မယ်ဒီမှာမီးမှိတ်သွားတယ်ဒီခလုတ်ကိုကျွန်တော်တို့ပြန်နှိပ်ကြည့်မယ်မီးလင်းတယ်เนาะဒါဆိုရင်ကျွန်တော်တို့ဒီမှာပြင်တာဆိုလို့ရှိရင်ဒီမှာမီးလည်းမလင်းဘူးပူလည်းမပူဘူးဆိုတော့ပြဿနာအဆင်ပြေသွားပြီเนาะဒီဗီဒီယိုကိုကြည့်ပြီးတော့ဘုသူတ္တတုံတရားရရှိတယ်လို့ခံစားရတယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ comment မှာတစ်ခုခုမှန်ပေးသွားခဲ့စေချင်ပါတယ်ခင်ဗျာဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ